Hello men, ဒီကနေ့ပါခင်ဗျာ။ဒီနေ့နိုဝင်ဘာလ10ရက်နေ့သတင်းကြောင်အများဖြစ်တဲ့ IBC ဆရာတော်ဤအင်ဒိုနီးရှားမှာဆွေးနွေးခြင်းများတင် IBC ပညာရေးသတင်းများ IBC ကြောင်မှာဆွေးနွေးခြင်းများစတဲ့သတင်းကြောင်များကိုကျွန်တော်တင်ပြဆက်သူအော်ဒီယာမှာတင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာ။ Young Evo Pekody IBC ပညာရေးပြင်ဆင်ရှောင်းတီဒီနေ့ IBC ဆရာနဲ့အတူဦးအိမ်ရောဘာသာလင်္ကာရာအင်ဒိုနီးရှားဆရာကြီးဒေါက်ခေမာဝန်တီတို့ဟာနေဆုံးဆက်ကပ်လူလမ်းပါသောကုသိုလ်ရှင်များမှာအင်ဒိုနီးရှားနိုင်ငံဘာလီမျိုးကုဒမျိုးနဲ့မော်နီအာယူနီနာနဲ့အားဒီအဲလီနဲ့တငယ်ချင်းများမှာစူပါလူလမ်းကြီးရပါတယ်ခင်ဗျာIBC ကြောင့်မှပညာသင်ယူလည်းရှိသောကျောင်းသားကျောင်းသူများမှာရည်ချင်းပြီးပါသောအခြေခံပညာမူလာတဲ့နေ့လယ်တန်းစစ်ကျောင်းသားကျောင်းသူများနိုဝင်ဘာလ16ရက်နေ့နဲ့18ရက်နေ့များတွင်အင်္ဂလိပ်စာနှင့်တင်ကြားစာရေးကိုတက်ရောက်ပြသရမည်ဖြစ်ပါတယ်ခင်ဗျာIBC ကြောင့်၌ဒရင်သုံးနေနိုင်ကြသောတန်ခါရရှိသူများများရှိဘုံမျိုးနေဦးကျော်ကောင်းကျော်ဒေါ်စင်မာဦးဤတာမောင်ကျော်ဘုံချံဤဝိဇာတာဝင်းနေမင်္ဂလာဖြစ်ဆုံးဆက်ကတ်လူမျိုးတော်ပါလေခင်ဗျာဒီမနိုင်ငံသူနိုင်ငံသားအားလုံးစိတ်ချမ်းသာခြင်းကိုယ်ရေးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်အောင်တရားနဲ့အတူ IBC ဝိုင်းတော်သားများကဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ